သာသနာနှစ်2548ခုနှစ်ကောဇာတက္ကရာ1366ခုနှစ်တော်သလင်းလဆန်း3ရက်နေ့မောကုံမြို့အနောက်ပိုင်းကတဲရဆွတောင်းပြည့်မြတ်စွာဘုရားဓမ္မယုံတော်ကြီးအတွင်း၌ဧကတယကွက်ကြီး၏ကျေးဇူးရှင်ကြီးများဖြစ်တော်မူကြသည့်ကတဲ့အနောက်ကျောင်းဆရာတော်ဘုရားကြီးနှင့်ကဘာဤကျောင်းဆရာတော်ဘုရားကြီးတို့အားအမှုပြုလျက်ကတဲ့6ကျောင်း၌တရင်တော်ဆံပြောင်းမှုလျော်တော်မူကြပေကုန်သောတန်ခါတော်အရှင်သူမြတ်တို့၏ဘုန်းရေခံရေမေတ္တာရေဩဝါဒရေတို့ကိုခံယူသည်ဧကတယခွေကြီးဤယမေယပနာယကလူချင်းမဲ့အပေါင်းတို့အားဥဒိတာပန်းစင်လျက်သစ္စာဓမ္မတပင်ပြမြောက်ရေအမှုဆောင်အပွဲများမှကျင်းမှုပြီးဝေယဝစ္စလူငယ်မောင်မယ်အပေါင်းတို့ဤလောအားဒါနကိုခံယူလျက်နှစ်စင်မပြည့်စည်ရင်ကျင်ပပြုလုပ်အပ်သောဝါတွင်ကာလပင်စမအခြေမြောက်မောကဝိပသနာသစ္စာဓမ္မသပင်40ညအထူးတရားပွဲကြီး28ရက်မြောက်သောညယနေ့28ရက်မြောက်သောညအပေါ်၌ယနေ့ရဝေအတိတိမှတရားနာတရားထိုင်ကြွရောက်လာကြပေကုန်သောအမေယပညီကိုမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အပေါင်းတို့အားဘုန်းကြီးများကျေးဇူးဆဟောကြားရမည်တရားကားတော်မိဒါနဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်အဘိဓမ္မာပါဠိအဘိဓမ္မာပိဋကပဋ္ဌံပါဠိတော်ပဋ္ဌံပါဠိတော်နေတယဥပနေတယပစ္စည်းနဲ့သစ္စာတန်ယုတ်ပါဠိတော်တို့၌လာသည်ကံဖြတ်ဉာဏ်ဝင်နိဗ္ဗာန်မြင်တရားတော်ဤတရားတော်ကြီးကိုမဟာကြသည်မည်မနာကြကြသည်မည်တရားပိုင်ရှင်ပြတော်မူသောသာဝေညုမြတ်စွာဘုရားရှင်ကိုရောမြတ်တိဤဂုဏတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညီညာဖြားဖြားကြောလိုက်ကြပါအောင်စို့တရားနာသူပါကျေးဇူးတော်ရှင်အကမဟာပန္တိတမောကုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတည်ကောင်းတော်မူခဲ့တော်မူလမဖျားလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဗျာရပ္ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်လောက်ချီလေးတွေချထားမြတ်တသောဣရိယာပုတ်ဖြင့်
စိတ်ချမ်းသာတယ်လို့ထိုင်ပြီးဟောကြားလက်တန်သောတရားဓမ္မများကိုအာယုံတစ်ပါးစိတ်မသွာပေဆက်လက်နာယူမှတ်သားနိုင်ကြပါဘူးတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့မနေ့ကနေတရပစ္စည်းဟောပြီးတော့ဒီကနေ့ဥပနေတရပစ္စည်းဟောလိုက်မယ်လို့မှတ်ပါနော်ဥပနေတရပစ္စည်းဟာတော်တော်လေးကိုအရာကျယ်ဝန်းပါတယ်ဒါကြောင့်ဥပနေတရပစ္စည်းမှာဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူအပ်တဲ့ဝိသယနိဒေသဖြစ်တဲ့ဘုန်းကြီးတို့ပါဠိတော်ကိုအရင်ဆုံးဒါနားတောင်ကြည့်လိုက်ကြရအောင်အဲဒီမှာပါဠိတော်ကဘာပြောတယ်လဲပုရိမာပုရိမာကုသလဓမ္မာဝိသိမဏံဝိသိမဏံကုသလနံဓမ္မနံဥပနိတယပစ္စယနာပစ္စယောပုရိမာပုရိမာကုသလဓမ္မာပစ္စည်းမနံပစ္စည်းမနံအကုသလနံဓမ္မနံကေတင်စီဥပါနေတယပစ္စယေနပစ္စယောပုရိမာပုရိမာကုသလဓမ္မာပစ္စည်းမနံပစ္စည်းမနံအပြာကတနံဓမ္မနံဥပါနေတယပစ္စယေနပစ္စယောပုရိမာပုရိမာအကုသလဓမ္မာပစ္စည်းမနံပစ္စည်းမနံအကုသလနံဓမ္မနံဥပနိတယပစ္စယနာပစ္စယောပုရိမာပုရိမာအကုသလဓမ္မာပစ္စည်းမနံပစ္စည်းမနံကုသလနံဓမ္မနံကေတင်စီဥပနိတယပစ္စယနာပစ္စယောပုရိမာပုရိမာအကုသလဓမ္မာပစ္စည်းမနံပစ္စည်းမနံအပြာကတနံဓမ္မနံဥပနိတယပစ္စယနာပစ္စယောပုရိမာပုရိမာအပြာကတဓမ္မာပစ္စည်းမနံပစ္စည်းမနံအပြာကတနံဓမ္မနံဥပါနိတယပစ္စယနာပစ္စယောပုရိမာပုရိမာအပြာကတဓမ္မာပစ္စည်းမနံပစ္စည်းမနံကုသလနံဓမ္မနံဥပါနိတယပစ္စယနာပစ္စယောပုရိမာပုရိမာအပြာကတဓမ္မာပစ္စည်းမနံပစ္စည်းမနံအကုသလနံဓမ္မနံဥပါနိတယပစ္စယနာပစ္စယောဩတုဘောဇဏံပိဥပါနိတယပစ္စယနာပစ္စယောပௌကလောပိဥပါနိတယပစ္စယနာပစ္စယောဒေနာသနံပိဥပါနိတယပစ္စယနာပစ္စယောတိဒါဘုန်းကြီးတို့ဥပါနိတယပစ္စည်းရဲ့ပါဠိအဲ့ဒါညီမလို့ဘာပြောတယ်လဲဆိုရင်နံပါတ်1ပုံမှာဘာပါတယ်လဲပုရိမာပုရိမာကုသလဓမ္မာပစ္စည်းမနံပစ္စည်းမနံကုသလနံဓမ္မနံဥပါနိတယပစ္စယနာပစ္စယောအဲ့ဒီပါဠိကဘာကိုပြောတယ်လဲဆိုရင်ကုသိုလ်ကောင်းမှုဘာဝနာလုပ်ငန်းတွေကျိုးစားဆောင်ရွက်ကြတဲ့ပုဂ္ဂိုလ်တိုင်းမှာနံပါတ်1မရှိမပြည့်လွန်အပ်တာဘာလဲဆိုရင်တရားတရားဘာတရားပါလဲတရားတရားဘုန်းကြီးယောဂီတို့ကတလောကကျေစုစက်ကဲ့ပေးပါတယ်အဲဒီမှာဩကလေးတံမြုံမြောကံမြုံမြောရှောင်းကျင်ဆန်လန်းရင်ဆိုတဲ့တရားတည်းမှာနတ်သားကဘုရားကိုလျှောက်တလိအရှင်ဘုရားကတ္တနုတွန်မာရိတာဩကမတရတိအရှင်ဘုရားဘယ်လိုကျင့်စဉ်တရားတွေနဲ့ဩကလေးပါးကနေလွန်မြောက်ခဲ့ပါတယ်ဘုရားလို့နတ်သားကဘုရားကိုလျှောက်တဲ့အခါဘုရားကနတ်သားကြီးငဟာယေတတ္တယတရတိဩကံတတ္တယတတ္တတရားဖြင့်ဩကံဩကလေးပါးမှတရတိကိုမြောက်ခဲ့သည်ငါတရားတရားနဲ့ဩကကလွန်မြောက်ခဲ့သည်တရားရှင်ကိုယ်တော်မြတ်ဩကလေးပါးရဲ့လွန်မြောက်ရာဖြစ်တဲ့မျက်နှိပ်ပန်းကိုဘယ်တရားဥဆောင်ပြီးရောက်ခဲ့တယ်လဲလို့မေးရင်တရားတရားဥဆောင်ပြီးရောက်ခဲ့တယ်။ဘာတရားဥဆောင်ပြီးရောက်ခဲ့လဲ။တ
တရားတရားမှမရှိလို့ရှိရင်ယုံကြည်ချက်ဆိုတဲ့တရားတရားမှမရှိရင်ယောဂီတို့ဒါနဆိုတဲ့အလုပ်သီလဆိုတဲ့အလုပ်သမာဓိဝိပဿနာဘာဝနာဆိုတဲ့အလုပ်ကိုလုပ်ဖြစ်ပါဦးမလားအဲ့ဒီဥပနိတယပစ္စည်းရဲ့အရင်းကဘာလို့လဲဆိုရင်တရားတရားအဲ့လိုတရားတရားဖြစ်ရတယ်သာတယာနေတယာတရားတရားကိုမိပြီးတော့မှဒါနံဒိဋ္ဌိဒါနံသူကိုဒိဋ္ဌိပြလူကြပေကုန်၏တရားတရားမရှိလူမှုတမ်းမှုပေးမှုကမ်းမှုလွယ်ပါမလားအဲ့တော့တရားတရားရဲ့ဆန့်ကျင်ဘက်သည်ဒိဋ္ဌိတရားတရားရဲ့ဆန့်ကျင်ဘက်သည်ဘာပါလဲဒိဋ္ဌိအခုဒိဋ္ဌိဆိုတဲ့နေရာမှာအဲ့ဒီတရားတရားဒိဋ္ဌိကိုနင်းပြတ်ကြော်လွားကြရတယ်အဲ့တော့သူနင်းပြတ်ကြော်လွားရတဲ့ဒိဋ္ဌိကအာနိယတဒိဋ္ဌိလို့ဘုန်းကြီးတို့ဆိုအပ်တဲ့ဒီအာနိယတဒိဋ္ဌိဆိုတဲ့နေရာမှာကံနဲ့ကံရဲ့အကျိုးဘက်ကိုမယုံကြည်တဲ့အကရိယဒိဋ္ဌိအဟေတုကဒိဋ္ဌိနတ္တိကဒိဋ္ဌိဆိုတဲ့ဒိဋ္ဌိတရား၃ပါးအကရိယဒိဋ္ဌိအကရိယဒိဋ္ဌိဆိုတာကဣတိကန္တံအလုံးလုံးဖြစ်တာပဲအကြောင်းတရားကြောင့်ဖြစ်တာမဟုတ်ဘူးသူဖြစ်ချိန်တန်လို့ဖြစ်ရတာပဲလို့ဒီလိုယူဖြစ်အတိတ်ကအကြောင်းတရားကိုဘာမှနားမလည်ပဲနဲ့ဟေးကောင်းတာလုပ်လို့လည်းကောင်းချွတ်မရဘူးမကောင်းတာလုပ်လို့လည်းမကောင်းချွတ်မရဘူးလို့သူကဒီလိုယူဖြစ်တာယောဂီတို့ဘုန်းကြီးတို့ရနေတဲ့ခန္ဓာအတိတ်ကအကုသိုလ်မိပြီးရတာလားကုသိုလ်ကိုမိပြီးရတာလားကုသိုလ်မိပြီးရတာဟုတ်အတိတ်ကကုသိုလ်ကိုမိလို့အခုဒုက္ခတိခန္ဓာရနေတယ်ဟုတ်မလားအဲ့ဒီကုသိုလ်ကိုလောက်ခဲ့တုန်းကလည်းပဲဩကောင်းတာလုပ်ရင်ကောင်းချုပ်ပေးမယ်မကောင်းတာလုပ်ရင်မကောင်းချုပ်ပေးမယ်ဆိုတဲ့ကမ္မတက္ကတဉာဏ်ယောဂီတို့ဘုန်းကြီးတို့ဝိနမမရှိလားရှိခဲ့လားရှိပါတယ်အဲ့ဒီကမ္မတက္ကတဉာဏ်ကိုပယ်တတ်တဲ့ဒိဋ္ဌိကိုအကရိယဒိဋ္ဌိတဲ့ဗျာပါဒိဋ္ဌိတည်းလေအကရိယဒိဋ္ဌိကောင်းတာလုပ်လို့လည်းကောင်းချို့မပေးဘူးမကောင်းတာလုပ်လို့လည်းမကောင်းချို့မပေးပါဘူးဘုရားတို့နိဂန္ဓနာရပုဒ္ဒါတို့ရဲ့အယူဝါဒတွေပေါ့ဘုရားတို့ဒိဋ္ဌိဆရာကြီး6ယောက်ဓမ္မရှိတယ်မဂ္ဂလိဂောတလအဇိတကေတကမလသိဉ္စီပူရဏကတ္တပအေးနိဂန္ဓနာရပုဒ္ဒါအစားရှိတယ်ဒိဋ္ဌိဆရာကြီး6ယောက်ဒါသူတို့ကလည်းသူတို့ကသူတို့ဘုရားလုံးပြီးတော့လောကအလယ်မှာဟောဝါဒတွေပေးလို့တရားတွေဟောလို့ပေါ့လေသူတပည့်နဲ့သူကတော့ဒါကတော့ဘေဒေသဘေခိဘေကာလမမဆိုးအမှားကိုချက်နေတဲ့ပုံကိုယ်တွေကလည်းလောကမှာမရှိနိုင်လားရှိနိုင်သလားရှိနိုင်တယ်အဲ့ဒါနိဂန္ဓနာတပုဒ္ဒါတို့ရဲ့အယူကအဲသူ့ရဲ့အယူကတော့ကောင်းတာလို့လို့လည်းကောင်းချွတ်မပေးဘူးမကောင်းတာလို့လို့လည်းမကောင်းချွတ်မပေးဘူးအဲ့တော့ဘုန်းကြီးတို့ဒီတာရကလေးကြရဲ့အင်ကတိမင်းကြီးဆိုတာရှိတယ်တို့ကတ္တဗဗျာလက်ထက်ကပေါ့နော်အဲ့တော့အကတ္တဗဗျာလက်ထက်ကအင်ကတိမင်းကြီးဆိုတာအလွန်ကုသိုလ်ကောင်းမှုကိုဝါသနာပါတယ်စိတ်ကောင်းနှလုံးကောင်းသိရှိတာအများကောင်းကျိုးဆိုအများတန်းလုပ်တယ်ဟာအလူရည်သက်လက်နဲ့မကွာဒါနာလည်းသိလုပ်တာပဲအဲ့ဒါတရေကြတော့တကားတည်းပဲသူ့ဟိုမူจิตမယတေနာပတိဝင်ကြီးဝင်ကလေးတွေကပေါ့လေသူတို့ကိုးကွယ်တဲ့စိတ်ကတဲ့ဆရာကြီးစီကိုလည်းပဲသွားပြီးတော့မှစိတ်ကကြည့်ပါအောင်အလမတမဩဝါဒခံယူကြည့်ပါအောင်အလမတမကောင်းပါလေဆိုတော့ဒီနေရာသိတိထားရမှာလားသူများကောင်းတယ်ဆိုတိုင်းရံပြီးတော့နောက်ရောက်ခံတော့မှလိုက်ရောက်ရင်အလမတနစ်နာတတ်ပုံကိုဒီနေရာသတိထားခဲ့အဲ့တော့နိဂန္ဓနာတာပုဒ္ဒရဲ့အယူကသူဝင်တဲ့မှာကတရားတရားကမရှိဘူးယုံကြည်ချက်ပေါ့နော်တရားဆိုတာဗါတယ်လေမှန်ကန်တဲ့ယုံကြည်ချက်ကမရှိဘူးကောင်းတာလုပ်ရင်ကောင်းချုပ်ပေးမယ်မကောင်းတာလုပ်ရင်မကောင်းချုပ်ပေးမယ်ဆိုတော့ကမ္မတက္ကတာတမ္မာဒိဋ္ဌိဒါမှန်ကန်တော့ယုံကြည်ချက်ဟုတ်ပြီနော်ဒါမှန်ကန်တဲ့ယုံကြည်ချက်ပြီးတော့ယောဂီတို့ဒီကနေ့စီးပွားရေးဖြစ်နေတဲ့သွားနိုင်တဲ့လာနိုင်တဲ့စားနိုင်တဲ့တောက်နိုင်တဲ့ဆိုတာအတိတ်ကကုသိုလ်ကံရဲ့တတိကျေးဇူးပြုပုံနဲ့မပါဘူးလားဟုတ်ပါဘူးဒါဖြင့်ပစ္စုပန်ဘဝမှာဉာဏ်ပေါ်မှာလည်းမမိဘူးလားဝရိယပေါ်မှာလည်းမမိဘူးလားအခုစီးပွားရေးတက်ကြတဲ့ဘွဲတွေရကြတဲ့ဆယ်တန်းအောင်ကြတဲ့ဆိုတာကကိုယ်ကိုယ်တိုင်စူးစမ်းကြတဲ့ကံဉာဏ်ဝရိယဆိုတဲ့ဒီအကြောင်းတရား၃ပါးပေါ်မှာပြီးပြီးတော့မှဘွဲ့တွေရကြတာစီးပွားတွေဖြစ်ကြတာနော်အဲ့တော့အကြောင်းတရားကိုပြီးပြီးတော့မှတိုးတက်ကြီးပွားလာတဲ့အရာအလုံးတို့ဒီအဲ့ဒီအကြောင်းတရား၃ပါးဒီ
တိုးတက်ကြီးပွားရာဤမိယာအာယုံဖြစ်သောကြောင့်ဥပနိတယပစ္စည်းဘာပစ္စည်းလဲအဲ့ဒီမှာဥပနိတယပစ္စည်းဆိုတဲ့နေရာကမခိုင်မလဲမໃຫယ်မလဲတဲ့အမှန်အကန်ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုစားလို့ထက်သုံးလိုက်တော့တကတူပါနိတယလို့ဒီလိုဆိုပါတယ်တကတူပါနိတယဒါကြောင့်မလို့ဥပနိတယမခေါင်းကြီးတော့၃မျိုးတောင်ပွဲတယ်မင်းကလည်းအစပြောခဲ့တယ်အဲ့ဒီအစ၃မျိုးထဲမှာဘာလဲဆိုလို့ရှိရင်ဘုန်းကြီးတို့အနန္တရူပနိတယရေအာရမဏုပနိတယရေတကတူပနိတယရေဆိုတော့မှနိတယ၃မျိုးရှိတယ်အဲ့ဒီဥပနိတယ၃မျိုးလုံးကိုပြောနေရင်ယောဂီတို့များတွေသိရှုပ်ထွေးမှဆိုလို့ဘုန်းကြီးတစ်မျိုးပဲကနေမူတယ်ဟောသွားမယ်အဲ့တော့ဘုန်းကြီးမူတယ်ပြောတဲ့တစ်လုံးတော့ဥပနိတယပစ္စည်းပါလမေရေတကတူပနိတယပါတယ်လေတကတူပနိတယဟုတ်အင်္ဂတိမင်းကြီးသွားတဲ့သူငကိုကတရားတရားကောင်းကောင်းနဲ့ကုသိုလ်ကောင်းမှုလုပ်တာအဲ့တော့ဘေးဒီကောင်းတာနဲ့ဘေးကမူကြီးမတ်ရဝင်းကြီးဝင်းကလေးတွေကမြှောက်ပေးတာနဲ့အာသူတို့ရဲ့နိကန္တနာဒပုတ္တာဆိုတဲ့ဖရာကြီးစီကိုလည်းပဲဒါတရားနိုင်ဩဝါဒခံရင်နဲ့ကြွပေးပါအောင်ပေါ့ဒါနဲ့စမီးရင်ကလည်းအာနာပါနာနဲ့ဒါနဲ့အေမကွဲတာဆိုလို့သွားတာပေါ့သွားတဲ့အခါကျတော့ဟိုကနိကန္တနာဒပုတ္တာကဒါပြောလိုက်တယ်လဲဆိုတော့သူကမေးလိုက်တာကအရှင်တရားဒီအင်္ဂတိမင်းကြီးကဒီနိက္ခန္ဒနာဒပုတ္တကိုမိတာအရှင်မရတပည့်တော်တို့ဒီဤဘဝကစတင်ပြီးတော့မှသစင်တစင်မြင့်တဲ့မြင့်ရစ်တဲ့ရစ်ပြီးတော့မှနိဗ္ဗာန်ကိုဝန်ဆန်နိုင်မဲ့ဤကောင်းလမ်းကောင်းပြေးပါအောင်ဒါတလူတောင်းတာဟုတ်အဲ့တော့နိဗ္ဗာန်ရောက်ကြောင်းဤစင်မှန်မှန်ကန်ကန်လေးတပည့်တော်ကိုဟိုချစ်မြတ်ပါအောင်ဒါလူတောင်းလိုက်တောင်းလိုက်တဲ့အခါကျတော့နိက္ခန္ဒနာဒပုတ္တကဘာပြောလိုက်လဲဆိုတဲ့အခါကျတော့ကဘာကြီးစကြတဲ့ကဒီလူသားတွေဟာဒီလိုဖြစ်လာရမယ်ဆိုတဲ့အကြောင်းတရားကတော့တူသတ်မှတ်ပြီးသားတဲ့ကောင်းတာပဲလွတ်လွတ်မကောင်းတာပဲလွတ်လွတ်တာသတ်မှတ်ပြီးသားပဲတဲ့ကောင်းကျိုးမကောင်းကျိုးကသူ့မှာဘာမှမဆိုင်တော့ဘူးတဲ့သူ့ငိုတဲ့ကဒါဒီတိုင်းပဲဆိုတော့သတ်မှတ်ပြီးသားတဲ့ဘာမှပြုပြင်လို့မရဘူးတဲ့စင်ရဲမယ်လို့အကြောင်းပါလာလို့သတ်မှတ်ပြီးစင်ရဲမှာပဲတဲ့ဘာလွတ်လွတ်မရဘူးတဲ့ဟောဒီလိုကလောကကြီးကသတ်မှတ်ပြီးသားသူကဘသူဆိုတာကိုဓမ္မအနေနဲ့လည်းကင်ကြလို့မရဘူးပုဂ္ဂိုလ်အနေနဲ့လည်းသူကကင်ကြလို့မရဘူးကွာသူကပြောချလိုက်တာကဝါတတနဲ့အဲ့တော့ငိုတဲ့ကသတ်မှတ်ချက်ကရှိသေးတာစင်ရဲမဲ့ပုဂ္ဂိုလ်လည်းစင်ရဲမှာပဲချမ်းသာတဲ့ပုဂ္ဂိုလ်လည်းချမ်းသာမှာပဲအဲ့တော့ကောင်းတာလွတ်လွတ်လည်းကောင်းချိုးပေးတယ်မကောင်းတာလွတ်မကောင်းချိုးပေးတယ်ဆိုတာကဘာသာရေးစာပါလူပါလူနဲ့တွေကညာစားနေတာကိုလူအတွေကလိုက်လှူနေတာအဲ့တော့တီလာစောက်တည်တယ်ဆိုတာကလည်းတီလာရဲ့အကျိုးပေးတွေဘာတွေများတယ်ဆိုတာတွတ်တွတ်တတ်မှတ်ပြီးသားတဲ့ဒါတွေဘာမှမလုပ်ဘူးတဲ့အချိန်တန်လို့ရှိရင်လည်းဒါတွေကဘာမှကျေစုပြမှာမဟုတ်ဘူးတဲ့ဘက်ကနဲ့တည်သွားမှာပဲတဲ့ဆိုတော့သူ့ဟာကကောင်းတာလို့ရင်ကောင်းချိုးပေးတယ်မကောင်းတာလို့မကောင်းချိုးပေးတယ်ဆိုတဲ့ကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့သဒ္ဒါတရားဤကံတမှာရှိရဲ့လားမရှိပါဘူးဗျာမရှိတော့နောက်ကြတော့အချိန်တန်တည်သွားလို့သူ့ကိုငြင်းအေးသွားမှာတဲ့ကောင်းတာလို့လည်းကောင်းချင်မပေးဘူးလေမကောင်းတာလို့လည်းမကောင်းချင်မပေးဘူးတဲ့အချိန်တန်သိတော့ညည်းအေးသွားမှာပဲတဲ့ဒုတိယဘုရားဖြစ်တယ်ဆိုတော့ကိုတိကလားတဲ့ဩဒါလိုမျိုးဒါလိုမျိုးအဲ့တော့ကိုမတိတာကြီးကိုဒန္တာကြီးစန်းစန်းနဲ့ဖောက်ကောင်းလုပ်ပြီးတော့မှကြွားဝါပြီးတော့မှလူပါလူနဲ့တွေကပြောတာကိုလူအားတွေကနောက်ကရှောက်လိုက်လုပ်နေတာဆိုပြီးတော့မှမိကန္တနန္ဒဗုဒ္ဓကယုတ်တိယုတ်တန်တဏ္ဏလေးနဲ့ပြောချလိုက်တဲ့အခါကျတော့အင်္ဂတိမင်းကြီးလေတသက်လုံးလူကတန်းကြတာကိုတွေးသွားတာဗျာတွေးသွားတာဟာငါကောင်းတာလွတ်လွတ်လည်းကောင်းချင်မပေးဘူးမကောင်းတာလွတ်လွတ်လည်းမကောင်းချင်မပေးဘူးဆိုဟာငါလွတ်တာတရားဘာထူးတော့လို့လို့ပေါ့စဉ်းစားလာပြီအဲ့ဒီတော့တွတ်သူငကိုတက်ကတတ်မှတ်ပြီးသားပဲဖြစ်နေပြီလေတေတော်လည်းပဲဒီတိုင်းပဲသွားမှာဆိုတော့စိုးတော့မစိုးဘူးအဲစဉ်းစားနော်အညာတထနန္နာတထအုံလောနကဘေးပစ်နေဆိုအဲ့ဒါပဲဒါကြောင့်မလို့တရားတရားဆိုတဲ့နေရာမှာပုတုဇဉ်တရားနဲ့အရိယတရားတရား2မျိုးရှိတယ်။သိကြမှတ်တို့တရားဓမ္မတရားဘယ်2မျိုးတော့ဘာတရားနဲ့ဘာတရားလဲပုတုဇဉ်တရားနဲ့အရိယတရားပုတုဇဉ်တို့ရဲ့တရားတရားကဖွဲပုံပေါ်မှာစိုက်တဲ့ဝချမ်းများလိုပဲဖွဲပုံပေါ်စိုက်တဲ့ဝချမ်းများခိုင်မဲ့ညဲမဲ့လို့ရှိရလားမရှိဘူးလေးတိုက်လဲသွားမှာပဲဟုတ်မလားဒါပေအခြေခံအုံမြင့်ဆိုတဲ့သဘောတရားကပွဲတယ်ဆိုတော့ယောဂီတို့ရေခိုင်မြဲတဲ့သဘောကိုဟုတ်ရဲ့လားမဟုတ်ပါဘူးဗျာမဟုတ်ဘူးဗျာ
ထိုနည်းတူစွာပဲယောဂီတို့ပုတုဇဉ်တို့ရဲ့တရားတရားဖွဲ့ပေါ်မှာစိုက်တဲ့ဝချမ်းပြလို့ဝါတနီဝါခွန်းလို့ပဲဝါခွန်းဆိုတာတောင်မဲကနေကမှလေကတိုက်ရင်မြောက်ဘက်ကိုမလွင့်ဘူးလားမလွင့်ပါဘူးမြောက်ဘက်ကတိုက်တော့အရှိကတိုက်တော့အနောက်ကတိုက်တော့ဒါဖြင့်ဟာဝါခွန်းဘယ်တဲ့ကြောင့်များလေတိုက်တိုင်းလွင့်နေရပါလိမ့်မလို့လို့မေးတော့ထောက်ရတီးရမရှိလို့ပါဘာမရှိလို့လဲထောက်ရတီးရအမာခံတတ်တိတုမှမရှိပါဘူးဒါကြောင့်မလို့လေတိုက်တိုင်းလွင့်နေရတာအဲ့တော့အရိယာတို့ရဲ့တရားတရားကဘာနဲ့တူတယ်လဲမေးတော့ကြောက်တိုင်နဲ့တူတယ်အရိယာရဲ့တရားတရားဘာနဲ့တူလဲတော်ရုံတိုင်ရုံလေးတိုက်လို့ကလွင့်မလားမလွင့်ဘူးဒါကအရိယာရဲ့တရားအဲ့တော့အင်္ဂတိမင်းကြီးရဲ့တရားကပုတုစေတရားဖြစ်နေတာတော့လူတုံးကတော့လူတာပဲလှုပ်တော့လှုပ်တာပဲကောင်းတာပဲဒါမဲ့ဘုဘကမိကန္တနာတာပုတ္တရဲ့အကရိယဒိဋ္ဌိဆိုတဲ့အဲ့ဒီဒိဋ္ဌိကြီးနဲ့ကောင်းတယ်လို့လည်းကောင်းချင်မပေးပါဘူးကွာမကောင်းလို့လည်းမကောင်းချင်မပေးပါဘူးငကိုယ်တည်းကလည်းတတ်မှတ်ပြီးသားပဲဒါလို့ဖြစ်လိမ့်မယ်လို့ကဲတည်ရင်လည်းကတူငြိမ်းအေးသွားမှာပဲဆိုတော့အခုလုပ်နေတာအလကားတွေပေါ့ဟင်းသူပြောလိုက်တဲ့အဓိပ္ပာယ်ကအခုတို့တရားနာနေတာတရားအထုတ်နေတဲ့အလုပ်တွေကအလကားအလုပ်တွေဆိုတဲ့အဓိပ္ပာယ်မျိုးမပေါ့လားပါသွားလားမပါသွားတယ်အကရိယဒိဋ္ဌိဟုတ်ပြီနော်အဲ့ဒီဒိဋ္ဌိအဲ့ဒီအယူမျိုးတွေကပေါ့ကျွန်တော်အစ္စလာမ်မှာလည်းပဲရှိတယ်ဟုတ်ပြီနော်ခရစ်ယာန်မှာလည်းရှိတယ်ရှိတာပေါ့ဘာဖြစ်လို့ရှိတယ်လဲလို့ဘုန်းကြီးတို့ပြောတာတော့မေးတော့ကောင်းတာလည်းလည်းမကောင်းတာလည်းလို့သူတို့တေကန်နေကြတယ်သူတို့ဖျားကိုသတိရပြီးတော့သိတယ်ကဲကောင်းကင်မှာတမန်တော်ဖြစ်မယ်ဆိုတော့စဉ်းစားကြည့်ပေါ့ဒီကောင်ကောင်းတာလို့တာဒီမကောင်းတာလို့တဲ့ကံကျမတွေဟာသူ့ရဲ့ကံရဲ့တတိဥပနိတိယပစ္စည်းကျေးဇူးပြုပုံကိုသူတို့နားလည်းလို့လားနားမလည်းလို့လားနားမလည်းဘူးပါဗျာဒါဒိဋ္ဌိတော့အကရိယာဒိဋ္ဌိဘာဒိဋ္ဌိတော့အဲ့တော့အင်္ဂတိမင်းကြီးမှာကကြည့်ပေးအရင်တော့ကတော့ဩသူ့မှာတရားတရားကလေးနဲ့သူကုသိုလ်ကောင်းမှုတွေမလုပ်လားလုပ်လားလုပ်ပါဘူးနော်မိကန္တနာကပုဒ်တရတရားကိုလည်းနာလဲနာလိုက်ရရောအဲ့ဒီမှာတကတည်းရောင်သွားပြီရောင်သွားပြီဒါကြောင့်ယောဂီတို့ရေခန္ဓာဉာဏ်ရောက်တစ္ဆာအတိဉာဏ်ဉာဏ်ထဲမှာမဆွဲမကတ်သေးလို့ဘုန်းကြီးတို့ဟောတဲ့တရားကိုလေနာယုံသာနာပြီးတော့မှဘယ်ဘက်နာကနာပြီးတော့အဲညာဘက်နားကထွက်သွားဟုတ်ပြီလားညာဘက်နားကဝင်တော့ဘယ်ဘက်နားကထွက်သွားဟာတရားဝတ္ထုကမှဘာတရားမှမကြံလိုက်ဘူးဆိုလို့ရှိရင်ပြင်းဟိုးတရားချင်းအတူတူပါပဲဝလုံးသိမ့်နဲ့ရမ်းပြတာတကယ်အစီအနစ်တွေကဒါကြောင့်မလို့ယောဂီတွေရွှေအတုပေါ်ရင်အစ်စ်တွေကွဲတယ်ရွှေအတုပေါ်ရင်အစ်စ်တွေဘာဖြစ်လို့လဲဆိုတော့ယောဂီတို့အတုဆိုတာကဓမြတိုက်လဲခံရတယ်ခိုးလဲခံရတယ်ကပိုင်းလိုက်လဲခံရတယ်အစ်စ်ကတောင်းယုံတောင်းယုံရုပ်တို့ကပိုင်းနိုင်ကိုကိုခံရပါမလားဟွန်းဒါကြောင့်မလို့ကဲဈေးကလည်းတက်တာသေးတယ်အယောင်အသွေးကလည်းတူသေးတယ်ဆိုရင်တော့ပွဲနေပွဲတိုင်းသွားရင်ပျောက်လဲသိသိရစရာမရှိတော့ဟမ်မလေးချမကောက်ပျောက်မရှာအတုကိုပဲဝတ်သွားမယ်ဟေးဆိုသူလဲအတုကိုလဲအတုဆိုတော့အစ်စ်တွေကဖြစ်သွားတယ်ကွဲခုံတာအစ်စ်တွေကမြုပ်သွားတာဟုတ်တယ်လေအတုနဲ့အစ်စ်ဒန်းတူတော့ဘယ်သူမှမလုပ်ရဘူးဟုတ်တယ်မလားရွှေတုနဲ့ရွှေအစ်စ်ဒန်းတို့ဝယ်ရတဲ့တပညာရှိသလားမရှိပါဘူးဗျာမရှိဘူးဗျာမရှိဘူးဗျာဒါလိုပဲအပေါ်ယံသမားဟာအတုနဲ့ပဲညားတာညားတယ်လို့ဆုံးဖြတ်ပါဘူးဒါကြောင့်မလို့အင်္ဂတိမင်းကြီးဟာတရားကမမြဲသေးတဲ့အခါကျတော့ဟိုမှာသွားပြီးတော့မှတခါလဲနိဂန္ဓတရားလဲနားလိုက်ရောအကရိယဒိဋ္ဌိဖြစ်သွားဖြစ်သွားတော့ဒိဋ္ဌိကအာတန်သွားတဲ့အခါကျဒိဋ္ဌိကအဓိပတိပစ္စည်းတက်သွားပြီလေဒိဋ္ဌိကအဓိပတိပစ္စည်းတက်သွားပြီဆိုတဲ့အခါကျတရားကနောက်ဆုတ်ပြရတာစင်မနဲ့တရာကနောက်လဲဆုတ်သွားရောကဲနန်းလည်းလည်းပြန်ရောက်ရောလှူချင်းတန်းချင်းပေးချင်းကန်းချင်းလည်းမရှိတော့ဘူးတိလာလည်းမဆောက်တည်တော့ဘူးတောက်ဟဲစားဟဲမူးဟဲယူဟဲဟမ်ဒီအာငါးရအာယုံကာမဂုံတွေနဲ့ကြည့်အချိန်ကုန်ပြီလားကဲဘယ်လောက်ကြောက်ပြမကောင်းလားကောင်းလားဒါကြောင့်မလို့ယောဂီတို့ဒိဋ္ဌိပြင်အကြောင်းတရား၈ပါးထဲမှာဘာပြောထားလဲခန္ဓာအဝိဇ္ဇာဖတ်တော်စာတညာတကောအာယောနိတော့ဒုံမိတ်တော့ပရတော့ဂောတော့ပရတောဂောတောပရတောဆိုသူတော်ဘာတွေဂောတဆိုတာအတန်သူများတွေခေါ်တဲ့တရားအတန်ကိုကိုယ်ပိုင်ညာမရှိတဲ့နာကြားမှုကြောင့်လည်းဒိဋ္ဌိဖြစ်ရတယ်ဘာဖြစ်ရတော့ယောဂီတို့ရှင်းရှင်းပြောပြမယ်လေမွေးစားတော့ကယောဂီတို့ဘိုးဘုံအောင်ကိုယ်ဝယ်ရမှန်းလဲဘိုးမင်းကောင်ကိုယ်ဝယ်ရမှန်းလဲဟင်းမသိပါဘူးယောဂီတို့ဟမ်အားတကားတဲ့နတ်ပေါင်းဆုံးကိုယ်ဝယ်ရမှန်းလဲနောက်ကြတော့နတ်ကရောင်နဲ့ပေါင်းဓကရောင်နဲ့ပေါင်းဘိုးတော်နဲ့ပေါင်းဘွားတော်နဲ့ပေါင်းပြီးတဲ့အခါကြတော့မှကဲအရာရာတိုင်းမှာဒီဘိုးတော်ဒီဘွားတော်ဒီနတ်တွေကဟဲမားစနေတာပါဆိုတော့မှသူတို့နဲ့ပေါင်းပြီးတော့နေရောင်ပေရောင်နဲ့အဲ့ဒါတွေကိုယ်ကွယ်မှားသွားတာတွေမရှိလားရှိသလား
်မွေးတော့ကဒိဋ္ဌိဟုတ်ရဲ့လားဟုတ်ပါဗျာမွေးတော့ကဗုဒ္ဓဘာသာအမေဗုဒ္ဓဘာသာအဖေဗုဒ္ဓဘာသာကလည်းမွေးလာတာကဲဟုတ်တယ်မလားဒါကြောင့်မလို့ယောဂရဥပနိတ္တယပစ္စည်းကနောက်ဆုံးပစ္စည်းနောက်ဆုံးပစ္စည်းရဲ့အထက်ကဘာပြောတယ်လဲပုဂ္ဂလောဥပနိတ္တယပုဂ္ဂလောတဲ့ပုဂ္ဂိုလ်ကိုအကြောင်းပြုပြီးတော့မှလည်းဒိဋ္ဌိကြရတယ်ဘာဖြစ်ရသလဲဒိဋ္ဌိဖြစ်ရတာအခုလည်းကြည့်လေနိကန္တနာတပုဒ္ဒဆိုတဲ့ပုဂ္ဂိုလ်ကြီးကိုမြင်ပြီးတော့မှအင်္ဂတိမင်းကြီးမှဘာဖြစ်သွားရတာလဲကဲဒိဋ္ဌိဖြစ်သွားရတာဒါဖြင့်သူတဲ့တန်းနဲ့ကောင်းကောင်းမွန်မွန်လုပ်တယ်ဆိုတဲ့ပုဂ္ဂိုလ်ကဟာငါတို့တဘွားတည်းနဲ့မကြည့်သေးဘူးနောက်ဘဝခန္ဓာရလို့ရှိရင်မကောင်းတာလုပ်ရင်မကောင်းချုပ်ပြီးလို့အပေလေးပုံများကြသွားရင်အမလီဒုသနာတော့တဲ့စိုးသွားမှာပါလားမဖြစ်ဘူးမဖြစ်ဘူးငါကောင်းအောင်နေမှကောင်းအောင်ကြိုးစားမှသူများပေါ်မတော်မတရားတဲ့အလုပ်တွေမလုပ်မှမတလို့လာတာဟုတ်သူကသူကကောင်းတာလုပ်ရင်ကောင်းချုပ်ပြီးတယ်မကောင်းတာလုပ်ရင်မကောင်းချုပ်ပြီးတယ်လို့သူကယုံကြည်တာအဲယုံကြည်တာဒီကဘူပါလေခရာယုံကြည်တာဒီကဘူပါလေဒါကြောင့်တတ္တယဒဏ္ဏတိတိတတ္တယတရားတရားရှိတဲ့ပုဂ္ဂိုလ်ဒီသာလျှင်တတ္တယနေတယတရားတရားကိုမိမိတော်မှားသာလျှင်ဒါနလူကိုဒေတိပိလူဤတဲ့လူတန်းပေကံစက်ကတ်တဲ့ပူဇော်ချတယ်ဆိုတာကဝိနည်းမှာဘာရှိလို့လဲဗရာတရားရှိလို့တရားမရှိရင်ရောက်လို့ပေကံချင်းဆိုတာကုသိုလ်လုံးမလားမလုပ်ပါဘူးဗျာတရားတရားမရှိဘဲနဲ့ကုသိုလ်လုံးမလားမလုပ်ပါဘူးဒါကြောင့်မလို့ပထမပါဠိပါပြောတယ်လေပုရိမာပုရိမာကုတ္တလာဓမ္မာဟောရှိရှိတော့ကုသိုလ်ကောင်းမှုဟုတ်ရဲ့လားအတိတ်တုန်းကယောဂီတို့ပုံကြီးတို့ပုံညာပိသင်္ခါရဆိုတဲ့ကုသိုလ်မလုံလားလုတ်ခက်လားဟောပုံညာပိသင်္ခါရကုသိုလ်တွေလုတ်ခဲ့တယ်အဲ့တော့လုတ်ခဲ့ပြီးတဲ့အခါကျတော့အဲ့ဒီကုသိုလ်အရှိန်ဝါတတိတွေနဲ့အခုလူခန္ဓာမရောက်လာရလားအဲ့တော့အတိတ်ကကုသိုလ်လုတ်ခဲ့တုန်းကဤကဲ့သို့သစ္စာတရားခန္ဓာဉာဏ်ရောက်တရားကိုပိုင်ပိုင်နိုင်နိုင်ပဲပဲနဲ့နဲ့ဟောပြောပြတာဆုံးမနိုင်တဲ့ဆရာကောင်းတမန်ကောင်းနဲ့တွေ့ပြရစီခရာလို့အတိတ်ကစူတောင်းခဲ့မတောင်းခဲ့မတောင်းလားတောင်းခဲ့လားဟဲ့တောင်းခဲ့တာပေါ့ဗျာအာကုသို့လုတ်ပြီးတောင်းတာလားကုသို့ပြုပြီးတောင်းတာလားလူအဖြစ်ကိုရပါရစေလို့တောင်းခဲ့မတောင်းခဲ့တောင်းခဲ့လို့အခုရမယ့်ရသာသနာနဲ့ကြုံပါရစေလို့တောင်းခဲ့မတောင်းခဲ့တောင်းခဲ့လို့အခုရမရသစ္စာတရားဟောနိုင်တဲ့ဆရာသမားနဲ့ကြုံပါရစေလို့တောင်းခဲ့မတောင်းခဲ့တောင်းခဲ့လို့အခုရမရထောင်နိုင်တဲ့ဉာဏ်နာလေးပါပါရစေလို့တောင်းခဲ့မတောင်းခဲ့တောင်းခဲ့လို့အခုရမရဟောဒါဖြင့်အခုလို့ယောဂရေလူဘဝလည်းရဟုတ်ပြီနော်သာသနာနဲ့လည်းကြုံသစ္စာတရားဟောတဲ့ဆရာသမားနဲ့လည်းမတွေ့ဘူးလားတွေ့ပြီကိုယ်မှထောင်နိုင်တဲ့ဉာဏ်နာလေးကမပါဘူးလားအလိုလိုရလားလားအကြောင်းတရားကြောင့်အကြောင်းတရားကြောင့်အခုအပေးလိုက်တဲ့အကျိုးပေးတဲ့ဟာအာကုသိုလ်ကအကျိုးပေးတယ်လားကုသိုလ်ကအကျိုးပေးတာလားကုသိုလ်ကအကျိုးပေးတာဒါတိတ်ကကုသိုလ်ကိုမှုပြီးတော့ဟုတ်ပြီနော်အတိတ်ကကုသိုလ်ကိုမှုပြီးတော့မှအခုဒီမှာလူခန္ဓာနဲ့တရားပွဲနဲ့လာပြီးတော့မှမကြုံလားကြုံရလားကြုံနေပြီနော်ဒါဖြင့်ရှေ့ရှေ့တော့ကုသိုလ်ကြောင့်ဟုတ်ပြီလားအခုအကျိုးပေးပြီအကျိုးပေးတဲ့ဒီဘဝရောက်တဲ့အခါကျတော့လည်းပဲဆရာကောင်းတမားကောင်းနေကိုစူတောင်းအတိတ်ဌာနတဲ့အတိုင်းမတွေ့လားတွေ့လားတွေ့တဲ့အခါကျတော့ဆရာကောင်းတမားကောင်းနေသုံးမတွင်တင်ဩဝါဒကိုမနာရဘူးလားကဲနာနေရတဲ့အခါကျနေ့တိုင်းတရားတွေနာနေရတော့နေ့တိုင်းသီလတွေလည်းမစောက်ကြည့်ရဘူးလားနေ့တိုင်းလည်းဖရာမရှိကိုရဘူးလားဖရာရှိကိုတယ်သီလစောက်ကြည့်တယ်ဟုတ်ပြီနော်အခုလို့သစ္စာတရားခန္ဓာညာရောက်တရားတွေကိုကြွားများတယ်နာကြတယ်အဲ့တော့ဒီအလုပ်တွေဟာအာကုသိုလ်တွေလားကုသိုလ်တွေလားကုသိုလ်တွေပါဗျာ။ဟုတ်ရှေ့ရှေ့တော့ကုသိုလ်ကိုမှုပြီးတော့မှနောက်နောက်တော့ကုသိုလ်တွေလည်းမရှိဘူးလားဖြစ်ရလား။ဖြစ်ပါဗျာ။အဲ့ကုသလောဓမ္မပုရိမာပုရိမာကုသလာဓမ္မ။ဟုတ်ပုရိမာပုရိမာကရှေ့ရှေ့တော့လား။ပုရိမာဆိုတာကရှေ့။ရှေ့တုန်းကလည်းကုသိုလ်ကောင်းမှုကိုလုပ်ခဲ့လို့ဟုတ်ပြီနော်။အခုနောက်နောက်မှလည်းပဲကုသိုလ်ကောင်းမှုတွေဆက်လက်ပြီးတော့ပွားများခွင့်နေမရဘူးလားရနေလား။ရညာရအားလုံးသဘောကျရဲ့လားဒါဖြင့်ဒီအခွင့်အရေးကိုလူတိုင်းရရဲ့လားမရပါဘူးလူတိုင်းမရအဲ့တော့ဘာကြောင့်လူတိုင်းမရလဲအတိတ်ကအကြောင်းတရားချင်းမတူဘူးလေမရပါဘူးအဲ့တော့ယောဂီတွေတို့အခုအကျိုးပေးနေတဲ့ကုသိုလ်တွေနေ့တိုင်းနေ့တိုင်းပွားများနေတယ်အတိတ်ကလည်းပဲဘာတွေလုတ်ခတ်လို့လဲကုသိုလ်တွေပါဒါကြောင့်နောက်နောက်ကြတော့လည်းဘာတွေပွားရတာလဲဒါကြောင့်ပုရိမာပုရိမာကုသလာဓမ္မာရှေရှေသောကုသိုလ်ကောင်းမှုအရှိန်ဝါတတိကိုဥပနိတ္တယကောင်းစွာမွန်စွာမြည်ရသလည်း
ပစ္စည်းမနံပစ္စည်းမနံနောင်နောင်သောကာလ၌ကုသလနံဓမ္မနံကုသိုလ်တရားတို့သည်တို့ဘွားတို့ဘွား၏လာရပေ၏ရှိကကုသိုလ်ခံပြီးတော့မှနောက်ကကုသိုလ်တွေတို့ဘွားလာတာဟုတ်ပြီနော်ဥမာတော့ဒီနေ့ကလည်းယောဂီတို့ပြောခဲ့တယ်ဒီတရားကိုဒီကနေ့မှစနာတဲ့ပုဂ္ဂိုလ်အတွက်နားလည်ဖို့လွယ်မလားမလွယ်ပါဘူးဒါဖြင့်အခုလို့နားနိုင်ဖို့အတွက်ယောဂီတို့ရင်မြင့်ညှုံ့နှံခဲ့ရတဲ့အချိန်နေကြိုးစားခဲ့ရတဲ့ဉာဏ်ဝရိယတွေတည့်ရထလားလို့မေးတော့မဟုတ်ဘူးဒီတရားမျိုးကိုနားနိုင်ဖို့အတွက်တရားပွဲတိုင်းပွဲတိုင်းမှာလည်းပဲအချိန်နေပြီးတော့မှကြိုးကြိုးစားစားမနားရဘူးလားနားခဲ့ရတယ်ဟင်ကျက်ပြတ်တာဟောတော့လဲနာရတယ်ကျက်ပြင်းကြောင်းကြီးမှာဟောတော့လဲနာရတယ်အုတ်အင်းမှာဟောတော့လဲနာရတယ်အုတ်ကတဲမှာဆက်ပြတ်ဟောတော့လဲနာရတယ်ဒီပြင်းတော့တရားတွေနာပြီးတဲ့အခါကျတော့အိုးဒီတရားလေးတွေနာနေတော့ပြီးသေးဘူးကိုယ်တိုင်ခန္ဓာဉာဏ်ရောက်အလုတ်ကိုလုံးမယ်ဆိုပြီးတော့မှတရားစကားနေပါလေဝင်မယ်ကြည့်လားဒီတရားတတိမျိုးကိုမနာဘူးရင်တရားစကားဝင်မယ်အစင်တိသူရောက်ဖို့လွယ်မလားဟုတ်တရားနာနေတာကရှေ့တရားစကားဝင်လိုက်တာကနာတရားနာတာကတရားသခန်းဝင်အထုတ်တာကအဲ့ဒါတရားနာနေတာလဲအကုဒလာကုဒလာတရားသခန်းဝင်ပြီးတော့ခန္ဓာကြီးကဝိပဿနာပွားများမယ်ဆိုတော့လဲအကုဒလာကုဒုပဲလားဟုတ်ပါဘူးဟောဒါဖြင့်ရှေ့ရှေ့သောကုဒုကြောင့်နောက်နောက်သောကုဒုတွေတိုးပွားလာရတာညနေရှင်းလို့ရှင်းရလားဒါကြောင့်ပူရိမာပူရိမာကုဒလာဓမ္မာပစ္စည်းမနံပစ္စည်းမနံကုဒလနံဓမ္မနံဥပနေတရားပစ္စည်းနာပစ္စည်းယောရှင်းပြီနော်ကဲပြီးပြီနောက်တစ်ခါတစ်ခုထပ်ပြောမယ်ရှိတာကခန္ဓာဘယ်နှပါးလဲ။ဟုတ်ပါဘူး။ဒါဆိုတော့တဲ့နဲ့ပတ်ကတ်တယ်။ဒုရကာရမတအစင်းမြင့်ဗုဒ္ဓဘာသာကိုဟောနေပြီနော်။ဟုတ်ပါဘူး။အစင်းမြင့်ဗုဒ္ဓဘာသာကိုဟောနေတဲ့အခါကျတော့ဥမာကိုကကုသိုလ်ကောင်းမှုလုပ်တယ်။ဩခန္ဓာငါးပါးဒုက္ခတစ္ဆာတရားရဟုတ်လား။ဟုတ်ပါဘူး။ဒါနဲ့ဒါနာကုသိုလ်ကရှေ့သီလကုသိုလ်ကဟုတ်ပါဘူး။ဩပုရိမာပုရိမာကုသလဓမ္မဒါနာကုသိုလ်ကရှေ့ပစ္စည်းမနံပစ္စည်းမနံကုသလနာဓမ္မနံဟောနောက်နောက်သီလကုသိုလ်ကမတိုးဘူးလား။အော်ညနေရှင်းလို့ရှင်းရလားအလုံးရှင်းနေနော်အဲသင်္ကန်းကတ်တော့မယ်ဆိုအနေနဲ့နဲ့မိသင်္ကန်းလေးခြားတော့ကဲတိလာယူကွာဩဒါနာကုသိုလ်အကြောင်းပြုတော့တိလာကုသိုလ်မရဘူးလားအဲတိလာကုသိုလ်ပြီးတော့အေးငါမင်းနည်းနည်းလေးပြောမယ်ကွာသုံးမစကားဩဘာဒဓမ္မကတာတစ္ဆာတိအောင်လို့ဟောပြလိုက်တဲ့အခါကျတော့တရားနာတဲ့ဓမ္မတမနာကုသိုလ်ကြီးလည်းမရဘူးလားဟောရှင်းသားကုသိုလ်ကယော့သွားလားတိုးသွားလားလားအဲ့ရှေ့ရှေ့တော့ကုသိုလ်အခြေခံဒါနမရှိသီလလာဖို့လွယ်မလားလွယ်ပါဘူး။သမာဓိလာဖို့ရောလွယ်ပါဘူး။ဝိပဿနာဉာဏ်တက်လာဖို့ရောလွယ်ပါဘူး။အဲ့အဲ့ဒီမှာဆရာကတစ်စက်တစ်စက်ဟောပြီးတဲ့အခါကျတော့မှကဲသစ္စာသိအောင်ပြောပြီးတော့ကဲဒါပြီးရေသက်ချမယ်မင်းခန္ဓာဉာဏ်ဆိုင်တာ။ဟောအဲ့ဒီကျတော့ကဲကဲကဲသင်္ကန်းလက်ကတ်တာပေါ့။သစ္စာသိအောင်ဟောပြီးတော့မှသင်္ကန်းအကတ်ခံတော့ကုသိုလ်ပေါ်မှာဉာဏ်ကုသိုလ်တွေကဆက်ဆက်ပြီးတော့မစင်လားစင်တယ်လား။လွယ်ပါဘူး။အဲ့ကုသိုလ်ပေါ်မှာဘာစင်တာလဲ။ဉာဏ်ဆိုတာလဲအကုဒုလာကုဒုလာအဲ့ဒါကုဒုဘောကုဒုစင်တာကုဒုဘောဘာစင်တာလဲရှေ့ကကုဒုကဒါနာကုဒုနောက်ကကုဒုကဉာဏ်ကုဒုရှေ့ကကုဒုကနောက်ကကုဒုကဉာဏ်ကုဒုတာတခြားလားမဲ့ကုဒုလားဒါပေမဲ့ရှေ့ကရိုးရိုးကုဒုနောက်ကမဲ့ကုဒုဘယ်ကုဒုကတန်ဖိုးမြင့်မယ်ထင်တော့အာဒါပူရိမာပူရိမာကုသလဓမ္မာပစ္စည်းမနံပစ္စည်းမနံကုသလနာဓမ္မနံဥပါနေတရားပစ္စယေနာပစ္စယောရှေ့ကုသိုလ်ကိုအကြောင်းပြုတော့နောက်ကဒီတက်ထက်မြက်တဲ့ကုသိုလ်တွေအစာထုတ်ခွင့်မရဘူးလားရလားဆရာကောင်းနဲ့တွေ့မှာတော့ကြရဲ့လားဒါနဲ့ဆရာကောင်းနဲ့မတွေ့တဲ့ပုဂ္ဂိုလ်ကြတော့ဒါလည်းမဟုတ်တော့ဘူးဒါလည်းမဟုတ်တော့ဘူးဘာလာတယ်လဲပူရိမာပူရိမာကုသလဓမ္မာသာရှိသည်သမိနတရွှေချောင်းကြီးဆောက်ရွှေပြားကြီးတည်တယ်ဆိုတာအကုဒုလားကုဒုလားကုဒုနော်ဟုတ်ပြီဒါကုဒုကိုအကြောင်းပြလိုက်ပြီပစ္စည်းမနံပစ္စည်းမနံအကုဒလနံဓမ္မနံကေတင်စီဥပါနေတရားပစ္စယေနပစ္စယောပစ္စည်းမနံပစ္စည်းမနံနောက်နောက်သောကာလ၌ရှေးကကုဒုကိုအကြောင်းပြတော့နောက်တော့ဘာဖြစ်လာလဲဆိုတော့ကျောင်းဆောက်တုန်းကလည်းကုဒုလေးကြီးတယ်တဲ့ဆောက်လိုက်တယ်ရေသက်ချတော့မယ်စသည်အပြင်ရေသက်ချကျောင်းလွတ်ပွဲကျောင်းအပ်ပွဲရေသက်ချပွဲသာပြောတာနော်အဲ့ဒါလုတော့မယ်ဆိုတဲ့အခါကျတော့ဇက်ငားရတာနဲ့ပွဲငားရတာနဲ့ဟင်ဇက်တွေပွဲတွေအငိမ့်နေငားရတာကုသလားအကုသလားဘုသူကိုမှီဖြစ်တာလဲကုသလားအာကေတင်စီရလူအလုံးကိုမပြောဘူးတဲ့အချို့အချို့တော့ပုဂ္ဂိုလ်လို့ပဲပြောသွားတာကေတင်စီဆိုတဲ့စကားလုံးကအဲ့ဒါအဓိက point ကြတယ်ဘောကြရလားကေတင်စီအချို့အချို့သောပုဂ္ဂိုလ်တွေ
ဒါကြောင့်တချို့စိုင်းနေဝိုင်းနေငားပြီးတော့လုံနေကြတာတွေမရှိလားရှိသလားဟာတချို့ကြတာလဲမင်းကျွန်တော်အလူကကျွန်တော်ကဘယ်တော့လှူမှာမလို့ကျွန်တော်အလူအတွက်ကိုဝက်အချိန်မလားမင်းကြက်အချိန်မလားနတ်တက်ရုပ်သွားပြီးတော့မှမှားချနေတာတွေမရှိလားရှိသလားကုသလားအကုသလားဘုသူကမိချက်တာလဲပူရိမာပူရိမာကုသလဓမ္မာပစ္စည်းမနံပစ္စည်းမနံအကုသလနံဓမ္မနံကေတင်စီဥပါနေတရားပစ္စယေနပစ္စယောကဲအခုလို့ဒါအရင်ကနာခဲ့တဲ့အချိန်ရှိလို့နော်ဒီလောက်ပြောသဘောပေါက်နေတာဘုန်းကြီးအဝိဇ္ဇာပစ္စယသင်္ခါရဝေဘံပြုပါတန်လေးပြာဆိုတဲ့ဘုန်းကြီးတို့ကုက္ကဋဝတိတုတ်ကိုမှီပြီးတော့ဘုန်းကြီးဝေဘံပြုပါကံလေးပြာဆိုတာဘုန်းကြီးမဟုတ်လားဟုတ်ကဲ့လားအမဲကံအဖြူကံအမဲအဖြူရောတဲ့ကံအမဲအဖြူမရောတဲ့ကံလို့ကံဘယ်လိုမျိုးရှိတော့အဲ့ဒါဘုရားကမ္မပစ္စည်းတိုင်းအခြေတော်ရှင်းပြမယ်နော်အဲ့ဒါတွေကကမ္မပစ္စည်းနဲ့ပတ်သက်နေလို့ဒါကဇာတုပြောလိုက်တဲ့သကလုံးလေးပါအဲ့ဒီတော့ဒီကျောင်းဆောက်ဖရားတဲ့တားရှင်ဒီသမီးနာတာကိုအကြောင်းပြုပြီးတော့မှဇက်ပွဲအငိတ်ပွဲတွေငှားပြီးတော့လုပ်နေကြတယ်ဟမ်တားတတ်ဖားတတ်ငှားတတ်ပြီးတော့လုပ်နေကြတယ်တကယ်ဆိုကြွေးလိုက်ပါလားဟိုငချောက်ကလေးနဲ့ဟုတ်တယ်မလားဟာငချောက်တောင်းလေးနဲ့အချင်းဟင်းလေးနဲ့ပဲပုတ်တီလေးနဲ့ပဲနှက်ကလေးနဲ့ဘလချောင်ချောင်လုံးပြီးပြီပေါ့ဟုတ်တယ်မလားပြီးသွားပြီပေါ့ဒါဆိုပါသူများအတက်ကိုသွားပြီးတော့ရဲရဲစက်စက်တက်ဖြတ်တာကောဟုတ်သေးရဲ့လားဖရားတဲ့ကျောင်းဆောက်သားရှင်သူသမီးနာတာအကြောင်းပြုတော့မှဇက်တိဝိုင်းနေငှားပြီးတော့မှဟိုသားတက်ရုံကျက်တက်ရုံကိုသွားပြီးတော့မှကျွန်တော်အလူအတွက်အကောင်ကြီးဘလားချက်ဆိုရင်လဲဝက်ဆိုင်လဲကျွန်တော်အလူအတွက်ကိုအချိန်ဘလားတွားပြီးတော့ကျွတ်တင်ဆရံရိုက်မှားတာတွေမရှိလားရှိသလားရှိပါဘူးမှတ်သားဟိုတို့ရက်ွက်တစ်ခုမှာဘုံကထိန်လောက်ကြတော့မယ်နာယကလူကြီးတွေတတိထားတယ်တတိထားဥက္ကမဝင်းတော့ဒါကိုတကရင်မလို့ဒါနာမည်တက်ပြောတာပဲတောင်းတောင်းတော့ပြောရမလားမရဘူးအဲ့တော့စားတော့အများကဝိုင်းစားမှာမှားတော့လူโอ้ခင်ဗျာလူကြီးပါဗျာတဲ့လူကြီးတော့ခင်ဗျားပဲသွားလိုက်ပါတယ်သူများကအပေတေဝရတုံမှန်လည်းမသိဘူးကြုံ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 နဲ့ငါလူကြီးခံသွားမှသွားမှာကဲအဲ့ဒါဘုန်းကြီးကိုယ်တိုင်တွေ့ခဲ့ဘူးလေအဲ့ဒါတွေအဲ့ဒါရက်ွက်တွေကနာယကလူကြီးတယောက်အခုတော့မရှိတော့ဘူးအသေးချာပြီဒကာကြီးကအဲ့ဒါဘုန်းကြီးကလည်းပဲစွန့်စားပြန်လာရက်တောင်လေးထမ်းလို့ပေါ့လေတက်လာဟောဒကာကြီးကလည်းအဲ့ဒီပြူရွာတွေကနေဆင်းလာတော့လမ်းဖိတဲ့တွေ့ဟာဒကာကြီးဘယ်တုန်းဆိုတော့ဟိုဝတ်တယုံသွားမယ်ဟာဒါသာလို့မလားမနေ့ကပြတော့ကထိန်လေးတရားတဲ့ကြုံမှာလို့တဲ့။ဩဒီလူဟာငကိုတော့ကလည်းဒီတရားကိုတခါမှမနာဘူးတဲ့ပုဂ္ဂိုလ်။အဲ့ဒီအချိန်မှာဘုန်းကြီးကသူ့အမများတခါဒီလိုမလုံနဲ့အဖြူထဲမှာအမေရောစားတော့အများစားတာခံခဏတယောက်တည်းခံရမှာလို့ပြောလိုက်လို့ရှိရင်အဲ့ဒါရောက်တော့လူသက်ကုန်းမှာငြိမ်းချမ်းရေးတရားသွားဟောတာနဲ့ဒီလိုဖြစ်တော့မှာ။မှန်တာတရားအခံမရှိတဲ့လူကဘာတရားမှသွားမပြောနဲ့။တရားတရားမရှိတဲ့ပုဂ္ဂိုလ်ဒါနအကြောင်းမပြောနဲ့။ဒါတရားတရားမရှိတဲ့လူဒါနအကြောင်းသွားပြောရင်ဆဲတာခဏတယ်ခင်ဗျာသိကြရဲ့လားဟင်းယောဂီတို့ရေမှတ်ထားရုံသူ့မှာတရားဓက္ခမရှိတဲ့ပုဂ္ဂိုလ်ကိုဝိပဿနာတစ္ဆာနဲ့ခန္ဓာဉာဏ်တရားသွားပြောရင်ယောဂီတို့ရေတီကောင်စားနဲ့ပက်လိုက်တာတက်ကိုနာရည်တယ်တူပါမှတ်ထားနာတယ်သူသိနာတာအနေဒါကြောင့်မလို့ဩမပြောတော့ပါဘူးဩဟိုဘုန်းကြီးလည်းအေးဆိုတော့ဒါလည်းသွားလိုက်တာပဲမကောင်းဘူးလည်းမပြောတော့ဘူးကောင်းတယ်လို့လည်းပြောတော့အဲ့ဒါကိုယ့်အတွက်အနာကြီးနာတယ်လို့မှတ်ထားကိုယ်လုတ်တဲ့အလုပ်ကိုကောင်းတယ်မကောင်းဘူးဆိုတာပညာရှိသူတော်ကောင်းတယ်တွေ့ရင်မေးတင်တန်လျာရှိဘာလို့ရမလဲမေးလိုက်ရမှာမေးရမှာဒါအားလုံးကိုသင်ပေးတာနော်ကြားမြင်များအောင်မေးလေးဆောင်ခုနောင်တတ္တိတို့ဟာကြားမြင်များအောင်မေးလေးဆောင်ခုနောင်တတ္တိတို့အခုလည်းတတ်မယ်နောင်လည်းတတ်မယ်ဟုတ်ရဲ့လားအတိတ်ကလည်းယောဂရုဒီပါရမီဓက္ခမျိုးစိတ်လေးရှိလို့ဒီကနေ့ဘာတရားနဲ့လာတွေ့တာလဲအတိတ်ကမှပါရမီဓက္ခမျိုးစိတ်မရှိကြည့်အခုတစ္ဆာတရားနဲ့လာတွေ့ဖို့လွယ်မလားဆရာအတိတ်ကပါရမီဓက္ခမျိုးစိတ်ရလဲအကုသလားကုသလားအခုတစ္ဆာတရားနဲ့တွေ့နေတာလဲဟောဒါဖြင့်ရှေ့ကကုသကိုပြီးတော့နောက်ကကုသတွေမပွားရောက်လားပွားရလားအခုလည်းယောဂီတို့ကြည်လင်သားရှင်တို့သမီးတို့ကကြောင်းဆောက်ပြီးတော့မှသတ်တတ်ဖားတတ်တယ်ဆိုကြတဲ့ကူကယောဂီတို့တတ်တာတွေကြုံမှတော့ကိုယ်တိုင်မတတ်လည်းပဲကြုံမှတော့ကိုယ်စေရနာဟိုမှာတတ်တည်းတည်းမပါဘူးလားပါသွားလားဟွန်းအဲ့ဒါပြောတော့တတ်လို့ပဲအဲ့ဒါလည်းပဲတတ်တာပဲသူဥပ္ပေတမြင်နဲ့တတ်တာကွာတော့ကြရလား
ပြီးတော့ဘုန်းကြီးတို့အဋ္ဌိဏဒါနနဲ့ပြောရမယ်ဆိုလို့ရှိရင်တရားဓမ္မတွေပစ္စည်းကိုဒါငါပစ္စည်းပဲလို့အတင်းသွားယူတဲ့ခိုးဒီကတစ်မျိုးသူအဲ့လိုမခိုးပဲနဲ့သူဘယ်လိုခိုးလိုက်လဲဆိုဖခင်ကဒါမဟောတာကိုဟောပါတယ်အောင်ရအောင်အဲ့ဒါမျိုးယဟန်တန်ငါပြီးတော့မှဘေးရင်ရေရရဓာတ်ရိုက်ဓာတ်စိတ်အင်းအိုင်လက်ဖွဲ့ခနဲ့လေးနဲ့တရားဓမ္မတွေကိုနှလုံးတိုက်သုံးလုံးတိုက်တယ်နဲ့ကြည်ချမ်းပြီးတော့မှညာဝစားနေတာလေအဲ့ဒါမြတ်စွာဘုရားကမဟာသောရသခိုးကြီးတဲ့အဲ့ဒီပုဂ္ဂိုလ်မျိုးကလည်းဗါတယ်လေသူကတွဲဝိုက်တော်နည်းနဲ့ခိုးတာကွာကုလသူတကသိက္ခာပုံမှာတရားဓမ္မတွေရဲ့ပစ္စည်းတရားတရားကိုဖြစ်စီဖြစ်တာစစ်မှန်နေတဲ့တရားတရားကိုဖြစ်စီဖြစ်တာအဲ့ဒီတရားဓမ္မတွေကလည်းဗါတယ်လားနောက်ကျအချက်နေပါပြီးတော့မှဟောကိုယ့်ကိုယ်ကြီးနဲ့ဘုံကြီးလောက်ကိုယ့်ကိုနှလုံးတိုက်သုံးလုံးတိုက်ပေးတဲ့ဘုံကြီးလောက်ဘေရီရေရတရတက်ဆက်လုပ်ပေးတာဘုံကြီးလောက်ပဲဘုံကြီးထင်တော့တာကျန်တဲ့ဘုံကြီးကခွချားလို့ကိုထင်တော့တာသူကဘလောက်ကြောက်เสียရကောင်းတယ်မှတ်တော့ဟင်းဒါကြောင့်မလို့ဒါကြောင့်မလို့ဘုံကြီးတို့ဥပနိတ္တယပစ္စယသိအရာကျေပါလေသူမပုဂ္ဂလောဥပနိတ္တယပစ္စယနာပစ္စယောဟောကြည့်လားပုဂ္ဂိုလ်ကိုနှိပ်ပြီးတော့လဲအကုသိုလ်လည်းရှိရတယ်ကုသိုလ်လည်းရှိရတယ်ဒါမျိုးအဲ့တော့ကြရလားအခုလက်ကြည့်စမ်းရှေ့ကကုသိုလ်ကိုမြည်တော့နောက်ကဘာတွေဖြစ်ရလဲအာကုသိုလ်တွေဖြစ်ရတယ်ဘာတွေဖြစ်ရတာလဲကြည့်ရင်ရှေ့ကတားရှိမှုသမိဏကကြောင်းဆောက်တာအာကုသိုလ်လားကုသိုလ်လားဟောနောက်ကနေတော့ယောဂိတို့ရေဟောဝက်ကိုသွားကြုံမာတာတွေကြက်ကိုကြုံပြီးတော့မှသွားမာတာတွေဟာကုသိုလ်လားအာကုသိုလ်လားရှေ့ကုသိုလ်ကိုမြည်တော့နောက်ကဘာဖြစ်ရတာလဲဒါဘုန်းကြီးခဏခဏပြောတယ်ဘုန်းကြီးဒီပရိစ္ဆေသမဘဝက်သုံးမှာဟောတော့မယ်ဆိုဒါလာပြီဒါအရင်ပြောတော့တာလေအရေးကြီးလို့ပြောနေတာဒါကြောင့်မလို့ပူရိမာပူရိမာကုသလဓမ္မပစ္စည်းမာနပစ္စည်းမာနအကုသလနံဓမ္မနံကေတင်စီဥပနိတယပစ္စည်းနာပစ္စယောအခုဘုန်းကြီးပြောနေတာနဲ့လောကဖြစ်စဉ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာလုံနေကြိုင်နေကြတာနဲ့ကွဋ္ဌိအံဝင်ခွင့်ချက်ရှိဘူးလားဖြစ်နေကြလားနားမလဲဗျာကိုမရှိဘူးဘုန်းကြီးကပါဠိဆိုတာကအထောက်ထားနေတယ်ရုပ်ပြတာတကယ်တမ်းအဲ့ဒီသဘောတရားတွေကဘယ်တည်းမှဖြစ်နေတာလဲအရက်ထဲမှာအရက်ထဲမှာအရက်ထဲမှာအတိညာမရှိတဲ့အတိုင်းဝိုင်းဟာဒါပဲကုသိုလ်တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ရိုးရိုးလေးလွတ်လိုက်ပါလားမလွတ်ချင်ဘူးပကတနာတွေပါဝါတွေဟင်ဟန်တွေကရှေ့တန်းတင်လာပြီဟုတ်ရဲ့လားအင်းကိုယ့်ရဲ့ရှင်ပြုမဲ့တားကိုရင်ကဘယ်စီနေမှမသိသေးပရိခေယဘယ်စီနေမှမသိသေးဘူးသူ့အတွက်ဈိတ်ခမင်းကအယုံဝင်ရပြီဟုတ်တယ်မလားအာဈိတ်တစုပ်ဈိတ်ခမင်းအာပို့အိမ်ကြီးတွေကအယုံဝင်ရပြီဒီကြားထဲမှာအမလေးမိကဆရာကိုဆင်ရရရကပေါ်ဟမ်သရုံထုံခိုင်းရတာကအမောဟိုကရှင်လောင်းကဘယ်စီနေမှမသိသေးဘူးအလူကအဝေးလို့လက်တလားနှစ်လားကလေးကကြိုနေမှာရံကုန်ငိုးတဲ့တစ်ခွတ်ကြုံမှရတယ်ကဲတစ်ခက်ကို2000ကျွဲတဲ့5ပွင့်ပါလေတစ်ပွင့်ကို5000ပဲကဲတစ်ခက်တည်းဆိုဂျူတပဲတည်းဖြစ်နေလေပဲနှစ်ဖက်ပြအောင်လို့တဲ့နှစ်ခက်ဆိုတာ5000သရုံတစ်ခုတည်းနဲ့5000ပြင်တာမပါသေးဘူးကဲတောင်းတင်တာမိကလိမ့်တာမပါသေးဘူးစင်စားတော့ကိုယ်အတွက်ကြတော့အရင်ဆုံးလှုပ်လိုက်ပြီကိုလှကျင်ပကျင်တာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာတားရှိပြီးမှာကကုသိုလ်ပါဗျာဒီအဝတ်ဘာကိုအကြောင်းပြုဝယ်တာလဲကုသိုလ်ပါဗျာအလှကျရင်ဝယ်ရအောင်တဲ့အလှကျရင်ဆိုတာကကုသိုလ်ဝယ်ရအောင်ကအကုသိုလ်ဟုတ်ရဲ့လားဟဲ့စင်စားအဲစင်စားဟုတ်ကိုချစ်လာတာလေးဆိုတော့ตาလေးကိုရဲ့ตาရဏလေးကြတယ်ယင်းနေပြကြตาရဏလေးကဲဝယ်ပြီးတဲ့သင်္ကန်းနဲ့ကဲဂယုကိုမဆိုင်ဘူးလူကြုံနဲ့လှမ်းမှာဝယ်ပြီဟိုကလည်းဝယ်ကြလို့ဝယ်ရောင်းတဲ့လူကလည်းရောင်းအပ်ပြီးရောဆိုတော့မှရောင်းချလိုက်တာအမလေးသင်္ကန်းနဲ့ဗျာရေးတစ်ခါလျှော်ပြီးလူကြားတဲ့လေယောင်နဲ့ဖြတ်မဝေရဘူးဒစိတ်ကခေါင်းလောင်းဒစိတ်လူကြားတဲ့ဖြတ်မဝေရဘူးရည်စက်ရည်စက်ကမှထူအောင်မယ်ဝယ်လာတဲ့တပိတ်ညေတပိတ်ပဲစွန့်တခါတည်းကွဲရောဝယ်လာတဲ့ဓာတ်ရယ်ကော်ဓာတ်ရယ်ဘယ်နေရာသွားရိတ်မှာလဲကဲဘယ်နေရာသွားရိတ်မှာလဲကလုတ်ကိုနိကထိုင်နဲ့ဗျာကဲစက်ကူချက်ကလေးကိုဆေးတုပ်ပြီးတော့မှထည့်လာတယ်ဘယ်နေရာသွားခင်းထိုင်မှာလဲဒီလက်တော်လောက်ကလေးကိုကိုသားအတွက်လုတ်တော့အတူကြီးတယ်ဟုတ်တယ်မလားဟမ်ကလည်းကို့အတွက်လှုပ်လိုက်တဲ့အခါကျတော့ဟာကလည်းဖိဖိတော့ဖိဖိတော့မလီတခါလည်းအလူရှင်မန်းတက်မန်းတိုင်းတက်ပြတာကအမောဟုတ်တယ်မလားတခါလည်းကများအတုပပိဿနဲ့မင်္ဂလာဆောင်ပိဿနဲ့အလူပိဿမှားဖို့နေတော့တာပဲတခါလည်းကများအတုပပိဿဖားလိုက်တာဘာသူသိမှမသိနောက်ဆုံးကျတော့အော်သူခင်ဗျာသိချာတာ哦လို့စ
所以可能在牛棍子啊公退了。哎，陆家人爱戴个泰币，说过能在路过公路上闹腾的嘛？哦，陆先生渡过，对不对啊？给，啊，公路公路的，白羊的说不卡在哪个鞋上面，顶上顶你啦，顶你嘞！哎，路不卡在哪个鞋上顶你嘞？哎，路啊，骨头的嘛，把腰你干嘞？大家阿爷吃谁？他妈吃谁起来的？哎，路腰啦，这啥地路啦？没地路啦？这啥没地啦？个？为啥？这啥没地啦？个？孤独啦，阿孤独啦，这叫嘛子喏？哎，喏，路边嘞，搿叫蓬勃万树高呐，没路进啦，路进路啦，路进哪个？孤独啦，阿孤独啦，嗯，哪位呀？给，路在单嘞，说啥个？嗯，要家门嘛，不孤独吧？哪个？路在啦，有难难啦，路进哪个？难，路在行啊？都冇阿冇路在哪哈？哎，咱们这个呢，阿路阿路路就别打，就嘛啦，就嘛啦。阿舅妈啦，不对咯。孤独啦，阿孤独啦。啊，家亲就是闽南大啦个。我阿舅都老皮大个。阿孤独不？我阿舅都老皮大个。这啥么子来大个嘞？阿孤独呗。我老我爷们说，好帮的话，老些呢，等那老板呢，去找你的孤独啦，阿孤独啦。给。阿如果阿舅没遇到嘛，就是去找你的，把你挂你的嘞。你看这路大哥阿信树到哪个那路大哥树到哪个孤独的把腰断了不都该谁的不都该闹的孤独的什么阿孤独的什么的好的吗哎这叫不离吗不离吗孤独的什么不是吗那不是吗那阿孤独的那什么呢อุบันกิติสิอุบันเนตยาปิสิเยนะปิสโยญาณะရှင်းมะล่ะนับไปดีกว่าพี่นัมเบอร์1ไปกุตุจองกุตุปွားบงပြောแก่พี่นัมเบอร์2กุตุจองอากุตุปွားบงပြောแก่พี่เข้าพี่เนาะนัมเบอร์3ปุริมาปุริมากุตลธรรมปิสิมานันปิสิมานันอภยากตานันธรรมานันอุบันเนตยาปิสิเยนะปิสโยโอเคอติกะกุตุจองอกุขันธะไม่เอาล่ะဒီခန္ဓာကြီးတွေရောက်ကြလို့ရေယောက်ျားမင်းမပုဂ္ဂိုလ်တရားဘယ်ခန္ဓာပဲဖြစ်ဖြစ်ဒီခန္ဓာဟာကုသိုလ်လိုကပြောလို့ရတယ်မရပါဘူးဗျာအကုသိုလ်လိုကပြောလို့မရပါဘူးဗျာဘယ်ခန္ဓာရရခန္ဓာမှန်ရင်ရောက်လို့ကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းဒါကြောင့်သူ့ကိုဘာခေါ်မလဲအပြာကတာဘာခေါ်မလဲသူဘာပြောတယ်လဲဆိုတော့ပူရိမာပူရိမာအကုသလဓမ္မာတသိမနံတသိမနံအကုသလနံဓမ္မနံอุบานิเตยะปิสเยนะปิสยอชิชิโตอกุโตเลยชิชิโตบาเลยอกุโตอกุโตซะอุมาลูกตะหยอกกูเนี่ยเนี่ยเนาะอนิจจายงเนี่ยไล่ดิบ่เนี่ยไล่ได้คาจะละไม่จีนับปุกว่าไม่จีนับปุซะตะชาละดอดาล่ะเอ้อดอดาก็อะยังซงไม่ผู่ล่ะผิดล่ะเอ้ดอดาอะยังซงผิดเด้ผิดไปได้คาจะตะก้องกูงาไม่ย้ายย่าไม่เนนายมูไม่ย้ายย่าไม่เนนายนายเยดอดาเยบดุยังผิดตาไอ้ดอดากุตุล่ะอกุตุล่ะไก่ไม่ย้ายๆมันเนนัยขึ้นได้ล่ะแหละย้ายกูย้ายขึ้นมาสุดาแล้วกูที่เลยยกขึ้นไปเซเรอเซนที่ย้ายได้อเซนที่ยกตัวดาหาโมบอกจะลาล่ะชื่อก็อกุตุมีขึ้นดาล่ะแต่ชื่อก็อกุตุมีไปแล้วนอกๆก็บาได้ขึ้นดาแหละอ่ะถ้าจริงถ้าจังไม่รู้ปุริมาปุริมาอกุตละธรรมาဟုတ်ပြီနော်ပစ္စည်းမနံပစ္စည်းမနံအကုဒလနံဓမ္မနံဥပါနေတရားပစ္စယေနာပစ္စယောပဋိစ္စသမုပ္ပါနားမလည်ရင်ဟောရအလွန်ခက်တာယောဂီတို့နားအလွန်ခက်တာဟောအခုတော့ပဋိစ္စသမုပ္ပါကကိုကသင်္ဍန်တက်ခက်တာရှားပြီလေဟုတ်ပြီလားဒါဖြင့်ညင်းတဲ့လူချင်းနဲ့လူချင်းတဲ့တခြားလားတဏှာလားအဲဒါပဋိစ္စသမုပ္ပါထောက်ပြတော့မယ်တဏှာဆိုတာတေကိုကောက်တော့ပါလေလောဘကုသိုလ်လားအကုသိုလ်လားအဲ့တော့မရမနေနိုင်ဆွဲလန်းတာလည်းပဲတခြားလားဥပါဒံလားကုသလားအကုသလားအဲ့တော့မရရအောင်ဘာနှဖူးတိုက်တူဘသူတိတ်ငတိမှပြီးရောဆိုတကလားကဲယူငင်ပြီးတော့လိုချင်မှုကိုအကြောင်းပြုတော့မှတပ်ပွဲတွေဖြစ်တာလည်းမရှိပါရှိလားရှိပါပါဟာကြည့်လေလိုချင်ရာကနေတော့မှဓမြတွေတိုက်လိုက်အမှုချမ်းစီးလိုက်ဟာမလွတ်မှန်းပြတဲ့အခါကျတော့တရားခံပေါ်မှာဆုလို့ဆိုတော့ဟာတကရတဲ့အမြစ်ပါပြုတ်ဆိုတတ်ပြစ်တာလည်းမရှိလားရှိသလားကုသိုလ်လေးလားအကုသိုလ်လေးလား
ချင်းကခိုးကျင်တယ်ဆိုတဲ့အာကုတ္တအကြောင်းပြောတာနောက်ကတတ်ချင်းဆိုတဲ့အာကုတ္တတွေမရှိလားဖြစ်လားလူကျင်တဲ့လောဘတဏကိုအကြောင်းပြီးတော့နောက်ကဥပါဒံကံလူတတ်တဲ့အဆင့်ထိရောက်သွားတာအာကုတ္တဘုံမှာကုတ္တဆင့်လာလားအာကုတ္တဆင့်သွားတာလားအာကုတ္တဆင့်သွားပါဘူး။ဒါဖြင့်ရှေ့ကလူကျင်တဲ့လောဘကအာကုတ္တဒါရှေ့ကအာကုတ္တနော်နောက်ကမရမနေနိုင်အောင်ဆိုတော့မှအမေအဖေကိုလည်းပြန်ဆိုးပြန်ဆဲပြီးတော့မှမရရအောင်အော်ကြီးဟစ်ကျင်နဲ့တောင်းနေတာလေကုတ္တလားအာကုတ္တတွေလားအာကုတ္တပါဘူး။ဒါဖြင့်ရှေ့ကအာကုတ္တဘုံမှီးပြီးတော့နောက်ကဘာတွေပွားတာလဲအာကုတ္တပွားပါဘူး။ညနေရှင်းရဲ့လားဒါအရတက်ကမိသားစုဓလေ့ဇယိုင်းနဲ့ပြန်ကြည့်လိုက်ကိုကိုကိုပြန်ချိန်ကြည့်လိုက်ဟုတ်ပြီနော်ရောဘုဒေါသဖြစ်ဘူးသလားဟဲ့ဖြစ်တယ်ဒေါသဖြစ်လို့ညံနဲ့မထည့်ရင်နောက်ကနေတော့မှမထိုးရမနေနိုင်ဘူးမပြောရမနေနိုင်မကန်ရမနေနိုင်ဘူးဆိုတဲ့အကုတ္တကံနေမတိုးဘူးလားဘာကြောင့်ပူရိမာပူရိမာအကုတ္တလာဓမ္မာရှိကအကုတ္တပြောတာနော်ပစ္စိမနံပစ္စိမနံအကုတ္တလာနံဓမ္မနံနောက်ထပ်လည်းအကုတ္တကိုွာလာတာဆိုတာဘောကြရဲ့လားဒါပြင်ရောဘုရပါဏတိပါတာဆိုလဲဒီတိုင်းပဲပေါ့သူအသက်ကိုတတ်ဖြစ်တယ်ဆိုတာကလူချင်းလို့တတ်တာလဲရှိတယ်မချင်းတတ်လို့တတ်တာလဲတွေ့ဝေပြီးတော့လူမှားတတ်တာလဲကတိဒါပြင်လူချင်းလို့တတ်တယ်ဆိုရင်လောဘကြောင့်အာဟုတုဖြစ်တာမချင်းတတ်လို့တတ်ရင်ဘောဓာကြောင့်အာဟုတုဖြစ်တာဟုတ်ပြီနော်တွေ့ဝေလူမှားတတ်တယ်ဆိုတာကမဟာကြောင့်အာဟုတုဖြစ်တာကတိတန်းရှိရှိအာကုတ္တကြောင့်နောက်နောက်အာကုတ္တတွေဘာဖြစ်တာလဲပွားလာရရှင်းနေနော်ဒါကြောင့်ပူရိမာပူရိမာအာကုတ္တလာဓမ္မာပစ္စိမနံပစ္စိမနံအာကုတ္တလနံဓမ္မနံဥပါနေတယပစ္စယေနာတသယောဒီကနေ့အာကုတ္တတွေကျွလွန်နေကြတယ်ဆိုတာရှေ့ဝင်းထဲမှာအရေးဆုံးပေါ်သွားတဲ့အာကုတ္တအာကုတ္တမှန်မတိလိုက်လို့ဘောကြရဲ့လားဒါကြောင့်လောဘလောဘမှန်လဲမတိဘူးဒေါသဒေါသမှန်လဲမောဟမောဟမလဲမသိမသိတဲ့အတွက်ကြောင့်မလို့ဥပါဒံကံနေမမြောက်ဘူးလားရှေ့အာကုတ္တကနေတော့နောက်နောက်ကြတော့ဘာတွေတိုးလာလဲပဋ္ဌာန်းနဲ့လည်းမကైလားကైလားဟာဖရာဖရာသိမြင်ပါလားအလွန်မြင်တဲ့ဖရာကဲလူတန်မန်တို့ဒီအတွေးခေါ်ရမလားမရနိုင်ဘူးလူတန်မန်တို့ဘလူပဲနည်းနဲ့မှမရနိုင်တဲ့အတွေးခေါ်တွေကျန်လူတွေကတရားကိုလူတွေကိုတရားဟောမယ်မြတ်ဖရာကလူတွေကအကြောင်းကိုပဲခေါ်တော့ဖရာဟောမလို့သာပါဠိလို့ပြောလိုက်ရတာဗျာတို့ဖရာသာဗမာဖြစ်ပြီဗမာလို့ဟောသွားမှာအဲ့တော့ဘုန်းကြီးတို့မှာကအယူဝါဒမှန်ကန်အောင်ပေးနိုင်တဲ့မြတ်စွာဘုရားရဲ့တရားစစ်တယ်နဲ့မတူလားတွေ့လားဘုရားဟောတဲ့တရားကိုအထောက်ထားကြည့်စမ်းထောက်ထားကြည့်စမ်းသူအရက်တည်းမှလည်းဒီတိုင်းဖြစ်နေတာမသေးကြဘူးလားရှင်းရှင်းတော့အာကုတ္တအကြောင်းပြီးတော့နောက်နောက်တော့လည်းဘာတွေဖြစ်လာလဲအာကုတ္တတွေဖြစ်လာဟုတ်တယ်မလားလူချင်းလို့တတ်တာဒေါသဖြစ်လို့တတ်တာမချင်တတ်လို့တတ်တာဟုတ်တယ်မလားဝိနည်းမှာလောဘဒေါသဖြစ်သွားတာဒါကြောင့်မြတ်ဗျာကပြောတယ်တရာကစိတ်တံဝံတရာကစိတ်တံဤပဇာနာတိတဒေါသစိတ်တံဝံတဒေါသစိတ်တံဤပဇာနာတိတမောဟစိတ်တံဝံတမောဟစိတ်တံဤပဇာနာတိဝိခိတစိတ်တံဝံဝိခိတံစိတ်တံစိတ်တံဝံဤပဇာနာတိဒါကမဟာတိဋ္ဌာပါဠိတော်စိတ်သားတို့ကြီးမင်းတို့ဟာပုတုစီမတိတဲ့လောဘလည်းဖြစ်အောင်ပါပဲဒေါသလည်းဖြစ်အောင်ပါပဲတဲ့မောဟလည်းဖြစ်အောင်ပါပဲတဲ့အေးငါဘုရားပြောချင်တာကတော့ကွာတဲ့လောဘဖြစ်မှာကိုမကြောက်နဲ့ဒေါသဖြစ်မှာကိုမောဟဖြစ်မှာကိုဒါပေမဲ့လောဘကလေးပါလားလို့နောက်ကမတိလိုက်မှာကိုကြောက်တယ်ဟာဘုရားတည်မြင်မှလားဘာဖြစ်လို့လဲဆိုတော့လောဘဒေါသကကုသလားအကုသလားအကုသပါပဲမတိရင်နောက်ကဘာတွေပွားမှာလဲအကုသတွေပွားပါပဲကြည့်သိမြင်တယ်ဘုရားပါလားဒါကြောင့်လို့ပုတုစင်ဆိုရင်လောဘဖြစ်မှာမဖြစ်သင့်နဲ့မရဘူးတဲ့ဘယ်ဖရားငါဖရားလည်းဝင်တားလို့မရဘူးဘောကြလားလောဘမဖြစ်တာကဖရားယဟနာကြမှာမဖြစ်တာဒေါသမဖြစ်တာကအနာဂံကြမှာမဖြစ်တာဒိဋ္ဌိမဖြစ်တာကတောရဘာကြမှာမဖြစ်တော့တာတို့ကဘာတော့ဖြစ်မယ်လောဘလည်းဒေါသလည်းမောဟလည်းဖရားကပြောတယ်ဖြစ်မှာကိုမကြောက်နဲ့မတိလိုက်မှာကိုအခုပါကဗျာဖရာတဲ့သားအဖေတဲ့သားတလားကြီးလောဘမဖြစ်သင့်နဲ့နော်ဒေါသမဖြစ်သင့်နဲ့နော်မောဟမဖြစ်သင့်နဲ့နော်လူတွေသွားသွားဟောဖယ်ရမလဲခင်ဗျားတို့လောဘဒေါသမောဟပန်းအောင်လို့ဝိပဿနာအထုတ်ကြိုက်ဒိဋ္ဌိကပဲစီနေမှမသိဘူးစဉ်းစားနာမည်ကောင်းပဲတက်သွားကြတာပဲတကယ်အလုတ်စင်လူတွေကိုတကယ်တရားလို့ရမယ်အလုတ်စင်ကြတော့တဲ့အောင်မပေးတတ်ကြဘူးဘောကြရဲ့လားကုတ္တဖရာပြောတာကဘယ်လောက်တမတမချတယ်ဟင်လောဘပေါ်မှာလဲချောင်းတယ်ဒေါသပေါ်မှာလဲမောဟပေါ်မှာလဲဘာပြောတာတော့
ဥဒုစင်မလို့ဘာဖြစ်လို့ပြောတာတော့ဟုတ်တရားတစ်ပွဲလုံးကဘာတွေတော့အဲ့အရိယာများပါခဲ့ရင်ပြင်မောတက်ပါချုပ်ကအဝတရားနာပါမယ်ပုထုဇဉ်ကိုတရားဟောတာပုထုဇဉ်နဲ့ဟောဟိုတော်ရတာစိတ်နေစိတ်ကြ ాయి တွေရှောက်ပြောမနေနဲ့အနာဂံရဲ့သဘောတရားတွေယဟန္တာသဘောတရားတွေရှောက်ပြောမနေလောဘမပေါ်စေနဲ့အဲ့ဒါအနာဂံယဟန္တာရဲ့အစင်ဟုတ်တယ်လားဒေါသမပေါ်စေနဲ့အဲ့ဒါအနာဂံယဟန္တာရဲ့အစင်ပေါ်ပါဆိုတော့မပေါ်ဘူးသူတို့ကဟုတ်တယ်လားအခုဒုက္ခပုထုဇဉ်ဆိုရင်လောဘလည်းဖြစ်အောင်ပါဒေါသလည်းမောဟလည်းဖះကဘာပြောလဲဖြစ်မှာကိုမတိလိုက်မှာကိုမတိရင်နောက်ကအာကုသူတွေလိုက်တော့မယ်ပဋ္ဌာဏပြန်ကပူရိမာပူရိမာအာကုသလာဓမ္မာတသိမာနာတသိမာနာအာကုသလာနံဓမ္မနံဥပါနတယပသယေနာပသယောပုထုဇဉ်ကိုဟောတာဘာဟောတာလဲလာမယ်ပညာရှိသူတော်ကောင်းနဲ့ကျင့်စေအရိယာနဲ့ကျင့်ပြီးအရိယာအတွက်ဖះဟောတာလေကြောအောင်လာမယ်ပူရိမာပူရိမာအာကုတလာဓမ္မာပစ္စိမာနံပစ္စိမာနံကုတလာနံဓမ္မနံကေတင်စီဥပါနတယပစ္စယေနာပစ္စယောဒါကျင့်စေအရိယာနဲ့ကျင့်ပြီးအရိယာကိုခေါ်တာဘုရားကမလေးအပြစ်ကင်းအောင်ခေါ်တာတို့ဘုရားရဲ့တရားကလည်းစလဲဆုံးအကုန်ကောင်းတာတိတ်ကောင်းတဲ့ဘုရားဟောဘုရားကအကျဉ်းချံမရှိအောင်ဟောလိုက်တာပူရိမာပူရိမာအာကုတလာဓမ္မာတဲ့မပယ်သေးရင်အာကုတော်တာဖြစ်မှာပဲတဲ့ဟုတ်ပြီနော်ဒါဖြင့်သောရမမတည်သေးရင်ဒိဋ္ဌိဖြစ်မှာပဲဖြစ်မှာနော်ငါးကောင်သူကောင်ဆွဲတဲ့ဒိဋ္ဌိမလောက်လားလာမလားလာမှာပဲအကုသဖြစ်ဦးမှာပဲတဲ့တေချာမရနော်အဲတော့ယောဂတွေအနာဂါမမတည်သေးရင်ဒေါသကတော့ဖြစ်မှာပဲအရတ္တမအရတ္တဘုံမှာကြာသေးဘူးဆိုရင်တော့ဩနာရတော်စားပါလိမ့်အရတ္တမအရတ္တဘုံမှာမတည်သေးဘူးဆိုရင်တော့မောဟကမလောက်လားလာမလားလာမှာကိုမကြောက်နဲ့ဟောနောက်ကဘာကြောက်ကြမလဲအတိမလိုက်ဟဲမတိလိုက်မှကိုကြောက်တယ်အဲ့တော့အတိလိုက်သွားတဲ့ပုံကိုကြတော့လေတဲ့ဘာဖြစ်လဲတိလိုက်တယ်ဆိုတာတခြားလားညံလားဟုတ်တာဒေါသလေးပါလားလို့တိလိုက်တော့ဥပါဒဏ်လာအောင်မလားကံမြအောင်မလားအဲ့တော့ဒီကနေတော့မှအဲ့ဒီတိလိုက်တဲ့အတိထဲမှာတတိလည်းမပါဘူးလားတမာရီတတိတမာရီဝရိယပညာဩမကင်ဘဏ္ဍာငါးပါးမကင်ဘဏ္ဍာတော့ကုသိုလ်တွေလားအကုသိုလ်တွေလားကုသိုလ်တွေလားရှေ့ကဒေါသဆိုတဲ့အကုသိုလ်ကိုအကြောင်းပြုတော့နောက်ကညံသီးတော့ကုသိုလ်ဟာအကုသိုလ်ကိုမိပြီးတော့မှဘာဖြစ်တာလဲကုသိုလ်ဖြစ်တာအကုသိုလ်ကိုမိပြီးတော့ဘာဖြစ်တာလဲဟာဒါကြောင့်မလို့ပူရိမာပူရိမာအကုတလာဓမ္မာပစ္စိမာနံပစ္စိမာနံကုတလာနံဓမ္မနံကေတင်စီလူတိုင်းမရဘူးဒါပြောတာဗျကေတင်စီဆိုတာလူတိုင်းမရဘူးလို့ပြောတာဒါလို့ဘာသာပြန်လိုက်မှကေတင်စီအချို့တော့ရှောက်ပြောနေသူနားမလဲတော့ဘူးအဲ့ဒါကေတင်စီကိုတိုက်ရိုက်ပါတော့ဗျလူတိုင်းမရဘူးဗျဘယ်လိုလူတွေမရတာလဲညံမပါတဲ့ပုံကမရဘူးလေကေတင်စီဘယ်လိုလူတွေရလဲနောက်ကညံလိုက်တဲ့ပုံကရတယ်သဘောကျရဲ့လားဒါဖြင့်လောဘကလေးပြလိုက်တော့ဟောတာလောဘကလေးပါလားလို့ခေါ်တယ်လောဘကလေးပေါ်ရင်ဘာမှာပေါ်အဲ့ဒါလောဘစိတ်ကလေးပါလားလို့တိလိုက်တော့တိတဲ့ညံစိတ်ဘာမှာပေါ်ဒါဖြင့်လောဘဟာကုသလားအကုသလားညံစိတ်ကကုသပါဗျာလောဘကညာစိတ်ကအဲ့ဒါကုသိုလ်နဲ့အကုသိုလ်နှစ်ခုမှာဘယ်သူရင်ပေါ်တာလဲပူရိမာပူရိမာအကုသလဓမ္မသူရင်ပေါ်တာတဲ့ဟုတ်မလားဟောဒါလောဘစိတ်လေးပါလားလို့သိလိုက်တော့ဒီညာစိတ်ကနောက်မှာပေါ်တာညာစိတ်ကအကုသလကုသိုလ်လားပစ္စည်းမာနပစ္စည်းမာနကုသလနံဓမ္မနံကေတင်စိဥပါနတယပစ္စယေနပစ္စယောတဲ့ဒါလေဒီညာဟာဘယ်သူကိုပြီးဖြစ်တာလဲပကတုပနိတယပစ္စည်းပါဘုရားတဘောကြညနေရှင်းလို့ရှင်းရလားတတနဲ့တကုတတန္တရာနဲ့တနာကုဖြစ်တဲ့အကိုက်ပါဘုရားကြည်စံဒါကြောင့်မလို့အနန္တနယပဋ္ဌာနာဝန္တိအနန္တဂောသရံကရောလို့မပြီးဘူးကြီးညိုလို့မဆုံးဘူးဆိုတာဒါလို့သိသွားမှာကဲတို့ဘုရားညံမကျေဘူးလားကျေတယ်လားကဲဒါဖြင့်ယောဂီတို့ရေအကုတလနတ်ကနမ6ကဘာပြောတယ်လဲပူရိမာပူရိမာအကုတလဓမ္မာပစ္စည်းမာနပစ္စည်းမာနအပြာကတနာဓမ္မနံဥပါနတယပစ္စယေနပစ္စယောအဲ့ဒီအပြာကတကအပယ်လေးပါယာကတဟုတ်ပြီနော်ဟိုဘက်ကရောက်တဲ့ရှေ့ကကုသိုလ်ကြောင့်မလို့ရတဲ့အပြာကတကတုက္ကတိအပြာကတဟုတ်ပြီနော်တုက္ကတိအပြာကတဆိုတာလူခန္ဓာနတ်ခန္ဓာဇမခန္ဓာဒါပြောတာနော်အဲ့ဒါကကုသိုလ်
She got Udo Shima, Lukana Nakana, Lemakana Yame, Hedura. She got Akudo, she got Poko Solosi, Apeliva Kanayame Hed. Vodela, Purima, Purima, Akudala, Dama, Pesimana, Pesimana, Apiakatana, Damana, Ubane, Pesayena, Pesayo, Shimana. But a Kudo Jamalo, Kudo Jobe Yarlo, Akudo Jamalo, Akudo Ajobe, Kanda Yarago.Kuduga, she, a chubby kanaga, now a piagata. Hobino, but a kanda mayan bado. I will not say long, so like kanda mayan bado. Kanda mayan bado. But in a pair lip book, a piagata, the shiga, Padujan Yarale. Hobby, now got Dukati, Lukana, Nakana, Jamakana, a piagata, the shiga, Padumi Yarale. Shimino.အဲ့ဒါဒီကနေ့ဟောလိုက်တဲ့ဥပနိဒယပစ္စည်း6ချက်ကိုဟောလိုက်တာနောက်တစ်6ချက်ကြံနေတယ်ဒါရှိကဒါအရာကျေတယ်လို့ပြောတာနော်အဲရှိက6ချက်ကိုကြည်ပွင့်နောက်က6ချက်ကိုတော့မပြန်တာရကဝတ္ထုလေးနဲ့တွားချတော့ကဲခဏနိုင်စီတွားချအောင်ဆိုဗျာ